American သမ္မတဘရတ်အိုဘားမားဟာတနင်္လာနေ့ညမှာအာဖဂန်နစ္စတန်နိုင်ငံမှာရှိတဲ့ American လေတပ်ဌာနချုပ်ဘာဂရန်ကိုကျူးတင်းမြင်ကျညာပဲနဲ့ဆက်ရောက်ခဲ့ပါတယ်။ American တပ်တွေအာဖဂန်နစ္စတန်မှာ73နှစ်ကြာတပ်ဆွဲထားပြီး2014နှစ်ကုန်ပိုင်းအမေရိကန်တပ်တွေပြန်ရုပ်သိမ်းရေးအသေးစိတ်ဆွေးနွေးဖို့ရောက်လာတာဖြစ်တယ်လို့အိုဘားမားကပြောပါတယ်။အာဖဂန်သမ္မတတက်လာပြီးရင်တော့ American Afghan လုံခြုံရေးစာချုပ်စ်ကိုလက်မှတ်ရေးထိုးဖို့မျှော်လင့်တယ်လို့လည်းပြောဆိုခဲ့ပါတယ်။ သမရဥဘမာရဲ့အာဖဂန်ကီးဇင်းဟာမီလာ၂၆နှစ်မြောက်အချိန်မှာကြောက်တဲ့ကြာဆုံးပြီးတော့အမေရိကန်စစ်တီများနေနယ်လဲတိုက်ဆိုင်နေပါတယ်။အာဖဂန်နစ္စတန်ရောက်အမေရိကန်တက်တွေနဲ့လဲတွေ့ဆုံမေခုံးပြောကြခဲ့ပြီးတော့အမေရိကန်ကြေးလက်ဆိုတော့ဘရက်ပေးစလီကိုအမေရိကန်တက်တွေကိုပျောပြေဖို့အာဖဂန်နစ္စတန်ကိုခေါ်ဆောင်သွားခဲ့ပါတယ်။အမေရိကန်စစ်ပြန်တွေကိုအကြမ်းမရှိအောင်ရှောင်ရှားမှုဝန်ဆောင်မှုတွေထိထိရောက်ရောက်မပေးနိုင်ဘူးဆိုတော့ဝေဘန်ချက်တွေသမရရဲ့နိုင်ငံသားကြီးဘူဝါရဟာတိတ်ပြော့လွန်နေဆိုတဲ့ဝေဘန်မှုတွေပေါ်ထွက်နေတဲ့ နောက်ပိုင်းမှာသမ္မတဥဘားမားအခုလိုအာဖဂန်နစ္စတန်ကိုရောက်သွားတာဖြစ်ပါတယ်အခုခီးစဉ်ဟာသမ္မတဥဘားမားရဲ့၄ကြိမ်မြောက်အာဖဂန်နစ္စတန်ခီးစဉ်ဖြစ်ပါတယ်အင်ဂျူရော်တရင်တော်တွေနဲ့တပ်ုံတရင်တော်တစ်ချို့ကိုခေါ်ဆောင်သွားပါတယ်